ဆကြဝဠာတိုက်တဲ့တောင်းကနတ်ဒီပြမတွေဟာမအောင်တော်တွေမှာဖျားဖူးဖို့ယဟနာတွေကိုဖူးတွေ့ဖို့ဆိုပြီးတရားနာဖို့ရောက်ရှိလာကြတာဝိနမပြရတယ်အမြဲတမ်းမြားလာတဲ့နတ်ဒီရဲ့ပေါင်းစုံမှုကိုအကြောင်းပြုပြီးမဟာသမယလို့ခေါ်တယ်မြားစွာသောနတ်ဒီပြမတွေဟာစူပါရောက်ရှိလာအဲ့လောက်မြားတာမတမရှားတယ်ပေါ့အဲ့ဒီမှာမြတ်စွာဘုရားဟောတဲ့တရားကလူသားအနေနဲ့ကယဟန္တာ900တော်ထဲမှာဟောတာဖြစ်တော့အဓိကတော့ရှားရှိလာတဲ့နတ်ဒီပြမတွေကိုဥတည်ပြီးတော့ဟောတဲ့တရားတွေပဲသို့တော်လည်းလူနဲ့နဲ့နဲ့ကသရဝါချင်းကနိစ္စပြီးဆက်နွယ်နေတာဖြစ်တော့ကြောင့်လူပြေမှာဟောတဲ့တရားမျိုးလိုပဲဟောကြတာပဲဟောကြတယ်ဆိုတာတွေ့ချရတယ်ပေါ့နော်အဲ့ဒီချိန်မှာတရားတော်ရဲ့ပုံမှုလေးနဲ့မှု orientation ရှားစေရန်အတွက်ပို့ပြီးတော့လဲနာယူတဲ့ပုဂ္ဂိုလ်တွေတွေ့ကုအောင်မိကုန်းကိုဖြည့်တဲ့အနေနဲ့ဟောကြတဲ့စနစ်ကိုအသုံးပြုတာဖြစ်တယ်ဒါကြောင့်ယသဗျာကိုမိကုံထုတ်ဖို့ဆိုတာတမန်ပုဂ္ဂိုလ်တွေကတမန်မိကုံမျိုးသာထုတ်နိုင်တော့လေလေးနှစ်တဲ့တရားဓမ္မနဲ့ပတ်သက်တဲ့မိကုံမျိုးကိုထုတ်ဖို့ဆိုတာတမန်ပုဂ္ဂိုလ်မျိုးအနေနဲ့ခက်ခဲတယ်ဒါကြောင့်ဘုယသဗျာနေမိတ္တဗုဒ္ဓဆိုတာကိုဘွားဖရာတဆူဖန်သက်ပြီးအဲ့ဒီကိုဘွားဖရာကမိတဲ့မိကုံတွေကိုဖြစ်ဆိုတာဖြစ်တယ်မိတွေမိကုံကတော့မိကုံတစ်ခုတည်းသာဖြစ်တော့လဲဖြစ်ဆိုတဲ့အခါမှာအကျယ်တဝဲအကြောင်းမျိုးမျိုးနဲ့ဖြစ်ဆိုအောင်ဖြစ်ဆိုထားလို့15ဂါထာတောင်ရှိတယ်ပေါ့နော်ဒါကသမ္မာပြိပာဇနိယသုံးပါအဲ့တော့နောက်သုတ်ဒီမှာလည်းပဲဒီလိုပဲနေမိတ္တဖရာကမိတာတွေကိုမြတ်ဗုဒ္ဓအစစ်ကဖြစ်ဆိုခဲ့တာတုတ်ပေါင်း6တုတ်နတ်တိရဲ့ဇယိုက်က6မျိုး꿰နေလို့အခုသမ္မာပြိပာဇနိယတုတ်မှာသမ္မာပြိပာဇနိယတုတ်ကတော့ရာဂဆရာရှိတဲ့နတ်တွေကိုဥတည်ပြီးတော့ဟောတာဖြစ်တော့ဇယိုက်အားလျော်စွာမြတ်စွာဘုရားဟောတော့ယသဗျာဖြည့်တဲ့ခါထာတွေတပုတ်စီတပုတ်စီကိုကျင်နေရတဲ့ပသက်တာတွေစိတ်နဲ့စိတ်ထားတွေနဲ့ပသက်တာတွေယူဆတွေနဲ့ပသက်ပြီးတော့လောကကြီးကနေဘယ်လိုထွက်ရတယ်ဆိုတာကိုရှင်းနေဟောကြခဲ့ပြီးဖြစ်တယ်။ယခုခါမှဆက်လက်ပြီးတော့ဖြည့်တာတော့ဒီအဖြည့်နံပါတ်9မှာဘယ်လိုဖြည့်ထားတော့ဆိုသာရုပ်ပံအတ္တနောဝိထိတ်တဝါနောသဘိက္ခုဟိန္သေယကင်စီလောကေတထာတတိယံဝိရိတ်တဝါနဓမ္မံသမ္မာသောလောကေပြိပစီယဒီကုန်းစကားလေးကတော့ဒီနီးနဲ့အကောင်းဆုံးလောကကြီးကလောကကြီးကိုလောကကြီးကထွက်ခွာတာဖြစ်တယ်ဆိုတဲ့စကားတည်းပဲလောကကြီးကဘလို့ထွက်ခွာတယ်လဲဆိုတာကိုဖြစ်ဆိုရင်းဖြစ်တယ်ပေါ့ဒီမှာသာရုပ်ပံအတ္တနောဝိရိတ်တဝါဆိုကိုနဲ့တင့်တယ်ရောတင့်တော်တယ်မတင့်တော်ဘူးဆိုတာတမန်အဖြစ်သိနိုင်ကြတာမဟုတ်ဘူးသာရုပ်ပဆိုတာကိုအတွက်တင့်တယ်လျောက်ပတ်ပြီးအကျိုးဖြစ်ထွန်းတယ်ဆိုတာကိုယ်နဲ့လျောက်ပတ်တဲ့ကိုယ်နဲ့မလျောက်ပတ်ဘူးဆိုတဲ့အသည့်ဟာတမန်အသည့်မျိုးမဟုတ်ပဲနဲ့ထူးခြားတဲ့အသည့်တစ်မျိုးပဲဖြစ်တယ်။လူတိုင်းလူတိုင်းဟာကိုယ်နဲ့ဆီလျော်မှုရှိမရှိတွေ့တော့ဆင်ញင်မှုအားနေကြသည့်အတွက်ကြောင့်ကိုယ်နဲ့မသိတဲ့ဟာတွေလုံးပြီးလို့ဒုက္ခတွေရောက်တယ်။ဆင်းရဲဒုက္ခတွေနဲ့ကြုံတွေ့ကြတယ်။သာရုပ္ပဆိုတာကိုယ့်ဘဝမှာကိုယ်နဲ့အဆင်ပြေတဲ့
ကိုဘဝမှာတရားဓမ္မနဲ့ပတ်သက်ပြီးတော့ဘဝအတွက်အကျိုးပြုမဲ့တရားဓမ္မမျိုးနဲ့ဘယ်လိုနေထိုင်မဲဆိုတာသိတာတာမန်ပုဂ္ဂိုလ်ကြီးမသိနိုင်ဘူးသိသူနဲ့မသိသူဟာမသိသူပါပဲများတယ်ပေါ့နော်ဒါကြောင့်မလို့မာရုပံအတ္တနောဝိရိတဝါလောကကြီးကထွက်ဖို့အတွက်ကိုနဲ့တင့်တော်တယ်မတင့်တော်ဘူးဆိုတာသိဖို့လိုတယ်တဲ့ ကိုယ်နဲ့တင့်တော်တာကိုရွေးချယ်တတ်ဖို့လိုတယ်အစားအစာတော့မှလူတွေကကိုယ်နဲ့မတည့်တာလဲစားတယ်လေအနေထိုင်လဲပဲမတတ်ကြဘူးအစားအသောက်ကလည်းမတတ်ကြဘူးအသွားလာလည်းမတတ်ကြဘူးမတတ်သည့်အတွက်ကြောင့်ကိုယ်နဲ့မတင့်တော်တဲ့အစားအသောက်အနေထိုင်အပြုမှုတွေကြောင့်လူတွေဆင်းရဲဒုက္ခရောက်သွားကြတာများကြီးပဲလောကဒါကြောင့်ဒါဟာအသေးအဖွဲမဟုတ်ဘူးပေါ့ တတိသမ္မစဉ္ညဆိုတဲ့နေရာမှာသမ္မစဉ္ညဆိုဆင်ခြင်တုံတရားဆင်ခြင်တုံတရားအားနည်းပြီဆိုလို့ရှိရင်လူတွေဟာကိုယ့်အတွက်အစဉ်ပြေတာမပြေတာကိုမသိနိုင်ကြဘူးလို့ဆိုလိုတယ်ဒါလည်းညံ့ပညာတစ်ခုပေါ့နော်ဒါကြောင့်လောကကြီးကထွက်ခွာဖို့အတွက်ဆိုရင်တော့ကိုယ့်အတွက်အစဉ်ပြေသလားမပြေဘူးလားဆိုတာသိဖို့အခြေခံအချင်းရေးကြည့်တယ်တဲ့ အဲ့လိုသိပြီးတဲ့နောက်မှာလိုင်းနာကျင့်သုံးရမယ့်အချက်တစ်ချက်ကနောဇဘိကုဟိန္ဒေယကံစိလောကေလောကကြီးကိုကြည့်လိုက်မယ်ဆိုရင်တရားရေအတူနဲ့တူဒုက္ခပေးနေကြတာများတယ်လူချင်းချင်းလဲဒုက္ခပေးတယ်လူကနေတိရိစ္ဆာန်နေဒုက္ခပေးတယ်တိရိစ္ဆာန်ကလည်းလူကိုဒုက္ခပေးတယ် တရိစ္ဆာန်တရိစ္ဆာန်ချင်းလဲဒုက္ခပေးတယ်နတ်တွေကလည်းဒုက္ခပေးတယ်နတ်ကလူကိုဒုက္ခပေးတယ်လူကလည်းနတ်ကိုဒုက္ခပေးတယ်နော်အဲ့တော့တယောက်နဲ့တယောက်ဟာဟိုမေတ္တာသက်ဝင်ပြီးတော့ကောင်းကျိုးပြုတယ်ဆိုတာမေတ္တာမနေတယ်ဓမ္မပြင်းတယ်ဒုက္ခပေးနေကြတာတွေကများတယ်ပေါ့လောကကြီးကအလုံး ဒုက္ခရောက်အောင်လုပ်နေတဲ့သဘောပဲ။တရားတွေကိုကြည့်လိုက်ပဲဆိုရင်လည်းတစ်ခေါင်းတစ်ခေါင်းဒုက္ခပေးကြတာပဲလေ။နောက်ဆုံးအစင်းမြင့်မာတဲ့ဆိုတဲ့လူတွေကြည့်လေ။လူသားချင်းချင်းလည်းဒုက္ခပေးတာပဲ။နတ်ကိုသွားပြီးတော့လည်းဒုက္ခပေးတာပဲ။အယုတ်စုံနဲ့တည်းသစ်ပင်တွေခုတ်တယ်ဆိုတာဒုက္ခပေးတာပဲလေ။တော်ရီမီရှုတယ်ဆိုတာလည်းဒုက္ခပေးတာ။အလုံးဟာ လူတွေကြောင့်ဒုက္ခရောက်ကြတာတွေကလည်းအများကြီးပဲတိရိစ္ဆာန်တွေလည်းလူတွေကြောင့်ဒုက္ခရောက်လူလူချင်းလည်းဒုက္ခပေးအဲ့ဒါလောကကြီးမှာချီမာတဲ့အကျင့်ပြည့်နေမှုတစ်ခုပဲသာမန်မဟုတ်ဘူးဒါလောကကြီးဒုက္ခရောက်အောင်အကျင့်ပြည့်နေကြတာဖြစ်တယ်ဒါကြောင့်ဒီနေရာမှာလောကကြီးကထွက်ခွာရမယ့်ပုဂ္ဂိုလ်ဆိုရင် လောကထဲမှာရှိနေတဲ့အဆိုးတွေကိုပယ်ရှားဖို့လိုတယ်လေ။ဒါကြောင့်မို့နောစပိကုဟိန္ဒေယကင်စီလောကေ။လောကမှာဘုသူ့ကိုမှဒုက္ခမပေးရဘူး။ဘုသူ့ကိုမှဒုက္ခမပေးရဘူးလို့ဆိုလိုတယ်။အဲ့ဒီဒိဗေကစကလုံးလေးကကျင်းမိမဲ့လို့ဒါပဏာတိပတ္တကရှောင်းခိုင်းတာလို့နော်ဒုက္ခပေးတဲ့အရာတွေကရှောင်းခိုင်း။ကိုကျင့်တရားမှာအမှန်တမ်းကြီးမားတဲ့ကိုကျင့်တရားဖြစ်တယ်။ လူတွေကသရဝရီဒုက္ခပေးနေတာတနေ့တနေ့တန်းချီပြီးတော့တတ်နေကြတာဒါအတိတဲ့ဒုက္ခပေးကြတော့မရှိဘူးလူချင်းချင်းလည်းတတ်နေကြတယ်ဒါဒုက္ခပေးနေတာပဲเนาะအဲကြောင့်မို့ဒါဟာပေါ့သေးသေးလို့မထင်နဲ့နောစပိကုဟိန္ဒေယကင်စီတော့ကေလောကမှာမြည်သူတူတူတယောက်ကိုမှဆိုတာမြည်သည့်လူသားမြည်သည့်နတ်မြည်သည့်တိရိစ္ဆာန် မိသည့်တတ္တဝါကိုမှညင်စဲတာဒုက္ခပေးတာမလောက်ရဘူး။အလုံးပေါ်မှာမေတ္တာသက်ဝင်ချစ်ခင်တဲ့အကျင့်တရားထားတယ်ဆိုတာ။ဒါကိုရည်ညွှန်းတာပဲ။ဒီအကျင့်ဟာဗုဒ္ဓမာကြီးမာတဲ့အကျင့်တစ်ခုပဲပေါ့နော်။လောကကထွက်ဖို့ရအတွက်ဒီအကျင့်ကိုကျင့်။နောက်တစ်ခုကတော့ယထာတတိယဝိရိတ်တဝါနာဓမ္မ။အစိမ့်မှသစ္စာတရားကို ဟုတ်တိုင်းမှစွာသိမြင်မှာလောကကြီးကထွက်နိုင်တာဖြစ်တယ်။သစ္စာလေးပါးကိုမသိဘဲနဲ့လောကကြီးကမထွက်နိုင်ဘူး။ဒါကြောင့်မို့လောကကြီးကထွက်နိုင်မှုအတွက်အစစ်မှန်
तिसा दिया गो मंगन ने दी ने दी बोलो रे लोग मालूरिया तिसा तिसा ने ब्यो जावे मेरो अम्मा मा हो जाओ बोनो अठेने ने ब्यो जा रापसे दे अयू मारे बुगुरिया ले तुरु मायो ने अयू को बैठे ठी तिसा तुरु मंगन ने अम्मी भी तमता वे जमना सूरे पौनारी आले तुरु ये युसाओ जमना तिसा लो ब्यो रावे ती तिसा सूरे तगलोंगु लुराइन दो ने जा एनिया नंगा मा म्याजी नो सत्या क्रह आसवा तिसा यिन्यो ने सका रखुवे एरी तिसा यिन्यो बिरो मंडिया मंडिया ने ब्यो ने जा रा लु ब्यो तु ब्यो मंडिया रेगा लोग जी या ठक हुआ बोल रहे अच्छे बा ब्यो रा रे म्याजी बे अमाउ बे मानु ब्यो ने जाए पलोरी मा मचने बु ताजामु यथा दठिया अमानसुरे दाई दखे मामुलुरे बो ऐरो अमानसुरा रिया तिसा दखुबे मामचे दे चन्ना रिया रो अमानलु सुरा रिया ब्योरे दाई दखे मामोहोपु अठेमी युसा ने ने दा माने लु ब्योरा बो यथा दठिया वेरे दुआना ठमा रिया रु दिया दे मंगने तिसा दे आगु होरे मंसुआ दी दे पुगु हा लोगा जीगा लोगा जीगु लोम याउ दा नहीं ने लोगा अठे याउ दा नहीं ने रो लोगा रे मां नीवी में लु लोगा जीगु लोम याउ दा रहे चेंसुआ मनी अब योद लु चावन हा चाहा ये रे मां पाउडे सीमें ना भी मोटे थे, चावू बने, ऐ चावू हा, सीरे मरने भी मरो, सीने सुसुचे में शिव, लेंचा ने में शिव, ये पेजे में शिव, सीरे ने भी मरो, ये मरो वो लो चलो रे पाओ, ऐना लो वे, ये सब यहाँ लोगा मा, बुरे लोगा मा वे, ऐ वे याँ डे, लोगा मा वे नेठाइने तो ये सब याये ती पवा लोग ये ठकवावी दाप्शन नहीं हो लोग ने पदम हम शिव बोलो लोग ने मच्छे मोन्यन स्वारी ने ससन नहीं रहे हम शिव ऐना वो लोग ठट डेलु बियोनाई ने बो लोग रे मार्शी निवे में लु लोग ये गुजन ये जे वंदा जी वाने जी सुरे लोका ये मटीने ने निठामियोरी ये सब ये माँ बिशीदी डर जा ये सब ये हाँ लोका निठ्वत आरे लो तू सुलु यारे बो नो लोका बिन्याओ निजे ऐरो लोका ने माँ निरे बगुरी म्याजु हाँ लोका तो वा वा टाइम है चाशो निजा रा आप से देखो ठी तो वोगु ठी अपशी नमक कुमा ये सब ये शिम्बियार नौ पिसोजन नम्बर दस है चलो यदा नूतया नतंडी केसी मूलासा अगुदला तमुहटाते तो निरादो अनाति दानो तमादो लोगे प्रेमजी यार रो लोग रहेगा ठकवाबो लोग जिने पत्तमु मशी आ सिम्य मुसरा चलो फरीलुआ डोंग सा सेनलाई सेनलाई ब्यो दारा ब्यो सब्या ऐरो यदा अनुदया नातंडी केसी अनुदया सुरा शोगा मा पॉजिटिव शनि तलु लुरिये तनमा लोवारी चौदारी मनालु सेटी वंडु सेटी सा पॉजिटिव शनि रा अम्येरा नो पॉजिटिव शनि अनुदया सा लाइन लिटिन सोता है टीशी नहीं ती दबावा दी हाँ हाँ शिने मा टीशी नहीं रह जाती इधर जाओ अच्छे मिवे ठा ठा भी रह चुके अनुदया सा राव बियर अनुदया सो रा अनुरूपं कारणां लबे दुआ ओबिसिटी तिरो साबे जंग मा पुएर साया पिसी ने चौंडिया को यासी पी पिलू पिपू द्वारा ले नुदिया वे पित द्वारा हा नुदिया ऐ पित द्वारे यादी नवजात छिपू या दे लोए ने बो
เนาะอาจารย์ได้ฉายลาได้ผิดๆนี่แหละอย่าอนุตยาကိုယ့်ရဲ့စိတ်ထဲမှာအစင်အမြဲကိန်းဝတ်နေတဲ့သဘောတရားပို့ပြီးတော့သဘောပေါက်မယ်ဆိုရင်စိတ်ထဲမှာရှိတဲ့ positive ကိုပြောတာဒေါသ positive လောဘ positive မောဟ positive အမြဲတမ်းဖြစ်နေလားဆိုအမြဲတမ်းဖြစ်တာမဟုတ်စိတ်ကကိုယ်ကအမြဲတမ်းဖြစ်တာမဟုတ်လောဘဆိုတာလူတိုင်းအမြဲတမ်းဖြစ်နေတာမဟုတ်ဒေါသလည်းအမြဲတမ်းဖြစ်နေတာမဟုတ်သို့တော့အကြောင်းမတိုက်ဆိုင်လိုက်နဲ့အကြောင်းမလာလိုက်နဲ့ထဖြစ်တာပဲ။ဘာနဲ့ဥပမာတူတော့စင်။ Guess me ji phu တဲ့ကအနေထားလို့ပဲ။အကြောင်းတစ်ခုထပ်တိုးလိုက်တယ်။ Guess me ji phu လေးကသူ့အတူဒီတိုင်းနေရင်မီးမတောက်ဘူး။သို့တော့တယောက်ယောက်ကအပွားနေပြီးတော့ဖိပြီးတော့ပုတ်လိုက်မယ်ချစ်လိုက်မယ်ဆိုလို့ရှိရင်မီးရတောက်လာ။အဲ့ဒါအဲ့ဒီအကြောင်းတစ်ခုလုံးနေတယ်အဲ့ဒါကမီးဖြစ်နိုင်တဲ့အနေအထား potential ဒီဖြစ်နိုင်ခြေရှိနေတဲ့အနေအထားအကြောင်းတစ်ခုထပ်ပေါင်းလိုက်တာ ਨੇ အနုရူပံကာရဏလဘိတ္တဝါသူ့ကိုထောက်ကူပြုတဲ့အကြောင်းတစ်ခုပေါ်လာလိုက်တာ ਨੇ တပြိုင်နက်ပြီးဟာတောက်လာအဲ့ဒါမျိုးကိုဆိုလိုတယ်ပေါ့လူကလည်းဒီတိုင်းပြုံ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 နေပြီမင်းတို့ဒေါသဖြစ်ဆရာဖြစ်လိုက်တချက်ပြောင်းသွားတာပဲမြန်ဘာဖြစ်လို့လို့ဆိုရင်ခုနပြောတဲ့တင်းလျော်သူ့အတွက်အထောက်အကူပြုမဲ့အကြောင်းတရားရောက်လာတာနဲ့တပြိုင်နက်ဖြစ်လာတယ်လို့သူဆွလို့တယ်ပေါ့အဲ့ဒါအနုတရားဆိုတာကမတရားနဲ့မှပယ်လို့ရတယ်အတိညာနဲ့မှပယ်လို့ရတယ်မြတ်စွာဘုရားယဉ်နေမှာတော့ဒေါသမဖြစ်ဘူးစိတ်ဆိုးအောင်ဘယ်လိုမှလုပ်လို့မရဘူးမြတ်စွာဘုရားလောဘဖြစ်အောင်လည်းဘယ်လိုမှသွေးဆောင်လို့မရဒါကြောင့်မို့မနက်ရသမီးတွေမြတ်စွာဘုရားကိုလာဖြောင်းရောင်းတဲ့အခါမှာမြတ်စွာဘုရားလုံးဝစိတ်ဝင်စားတာဒီအနုတရားမရှိလို့ပဲနော်အနုတရားမရှိတော့ဘူး potentiality possibility မရှိတော့ဘူးဒါကြောင့်မလို့မြတ်စွာဘုရားရဲ့မှာတဏ္ဍမှာလောဘဖြစ်စရာအကြောင်းမရှိဘူးအကြောင်းကိုဖယ်ထားတာအနုရူပံကာရဏံလဘိတ္တဝါဆိုတဲ့နေရာတဲ့အကြောင်းကတော့လာရတယ်လေနတ်သမီးပဲအလွန်လှတဲ့နတ်သမီးကြီးပြတော့လဲဘလောက်ပဲနှစ်သက်เสียမျက်နှိုးเสียပဲဖြစ်ဖြစ်မြတ်စွာဘုရားစိတ်ထဲမှာစိတ်ဝင်စားမှုဆိုတဲ့တဏှာရာကပလာတော့ပြည်တယ်အဲ့တဘောကိုပြောတာနော်မြတ်စွာဘုရားမျိုးမျိုးစိတ်ဆုံးအောင်လုပ်တယ်ကြောက်အောင်လုပ်တယ်ကြောက်တဲ့သဘောတရားကထောသပဲအဲ့ဒီဒေါသလည်းအနုတရားတောင်မရှိတော့သည့်အတွက်ကြောင့်အလုံးမဖြစ်မလားတော့။ဘာနဲ့တူတော့ဆိုခုနကแก๊สမီးချစ်တယ်မှာแก๊สမရှိတော့ဘူး။ဘိန်းလုံးလည်းမရှိတော့ဆိုပုတ်ချင်တော့ပို့မီးမထွက်တော့။အဲ့ဒါဘာမျိုးပဲ။အဲ့တော့လောကမှာအစိုးတရားတွေဖြစ်လာတာဟာအခြေအနေကအခြေခံတစ်ခုရှိနေလို့သာဖြစ်တယ်။အဲ့ဒါကိုအနုတရားလို့ခေါ်တယ်။အနုတရားခိလိတာ။သူကဘယ်လိုနေရာမှာဖြစ်တတ်တာတော့ဆိုဒုက္ခယဝေဒနာယရာဂနုတိယောနုတိတိတဲ့ဒုက္ခဖြစ်လိုက်တာနဲ့စိတ်ချမ်းသာကိုချမ်းသာတွေကြုံလိုက်တာနဲ့ရာဂနုတိယဆိုရင်ရာဂဆိုတာပေါ်လာတယ်အစင်မပြေလိုက်နဲ့ပြေလိုက်တာနဲ့ရှားခြင်းနဲ့စိတ်လိုခြင်းနဲ့စိတ်ဒါမျိုးလေးကိုတိမ့်ပိုက်ထားခြင်းနဲ့စိတ်ကအလိုလျောက်ပေါ်လာတယ်ပြန်နေခေါ်နေကြအောင်လို့အဲ့ဒါပြောတာအနုရူပံကာရဏလဘိတ္တဝါဥပ္ပစ္စတိအနုတယအဲ့ဒါဒုက္ခဝေဒနာနဲ့တွေ့လိုက်တာနဲ့တပြိုင်နက်စိတ်ချမ်းသာကိုချမ်းသာဖြစ်ပြီးတော့သဘောကျခြေနှက်ပြီးမျောလင်းနေတာတွေဖြစ်လာတယ်တခါတည်းလောဘတွေဖြစ်လာတယ်ဒုက္ခယဝေဒနာယပဋိကနုတယောနုတိတိတဲ့ကိုယ်ကရမှာအနေထိုင်ခက်ခဲလာတယ်ပြင်းမှန်းနေဆင်းရဲတာမပေါ်လာနိုင်ပေါ်လိုက်တာနဲ့တပြိုင်နက်ပါဖြစ်တယ်ဒေါသပေါ်လာတယ်နော်အစမပြေလိုက်တာနဲ့ဒေါသကိုယ်ခန္ဓာကိုယ်မှာနာကျင်ခံခဲ့တဲ့ဒုက္ခလေးမဖြစ်လိုက်နဲ့ဖြစ်လိုက်တာနဲ့ဒေါသစိတ်ကတိုးလာတယ်
တချို့ဆိုလို့ရှိရင်ကောင်းကိုက်ကာယမလားကိုကောင်းကိုထုတာအဲ့လိုတော့ဖြစ်သေးတယ်နော်ဘာဖြစ်ဖြစ်ရမလားဆိုပြီးတော့ယောဂကိုစိတ်တူတာလည်းရှိတယ်လေတိုက်ရင်လည်းတိုက်ရမလားနော်လျှက်စင်းမိမလားရင်လည်းမလားရဘူးလားအမျိုးဆုံးပဲကိုမကြိုက်တာဖြစ်တာနဲ့ဒေါသဆိုချက်ချင်းရောက်လာအဲ့ဒါအနုရူပံကာရဏံလဘိတောအုပ္ပစ္စတိ အထောက်ကူပြုမဲ့အကြောင်းတစ်ခုရောင်းလိုက်တာနဲ့သူကထွက်လာတာအဲ့ဒီလိုအနေအထားမျိုးကိုနှုတ်တရားလို့ခေါ်တယ်ဒါကြောင့်မို့ဒုက္ခနဲ့မတွေ့လိုက်နဲ့တွေ့လိုက်တာနဲ့တပြိုင်နဲ့စိတ်တိုးတာတို့စိတ်ဆိုးတာတို့မခံညာတို့ဖြစ်လာကြအဲ့ဒါကိုအကြောင်းပြုပြီးတော့မခံညာတို့အကြောင်းပြုပြီးအာဟုတုတွေမျိုးစုံဖြစ်ကြတယ်လေလက်ဆက်တွေ့သူတွေရနေမှာမဟုတ်ဘူးအဲ့ဒါကိုဆိုလို့ရပေါ့ နောက်အာရုကမတုခာယဝေဒနာယအဝိဇ္ဇာနှုတေယောနှုတေတိတဲ့အစင်ပြေတာလည်းမဟုတ်ဘူးအစင်မပြေတဲ့ဒုက္ခလည်းမဟုတ်ဘူးသုခလည်းမဟုတ်ဘူးမသိတာတဲ့ခံစားချက်လေးကြတော့လူကမသိပြန်ဘူးအသိမှမပြုတ်တော့ဘူးသိရှိမှုမသိဘဲနဲ့ကြောဖြတ်လိုက်ပြန်ရောအဲ့ဒီစိတ်ခံစားချက်ကြတော့လူတွေကမသိဘဲနဲ့ကြောဖြတ်ရတာဖြစ်သွားကြအမှန်မသိလိုက်တဲ့ ဖုံးခွဲလိုက်တဲ့ရတစ်ခုဖြစ်သွားတယ်အမောင်းလေးအမောင်းနဲ့မှဖြစ်သွားတယ်လို့ဒီအာရုကမတုခာဆိုတဲ့ဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်မထင်ရှားတဲ့ခံစားချက်လေးကြတော့လူကမသိလိုက်သည့်အတွက်ကြောင့်ဘာကိန်းလို့အဝိဇ္ဇာနှုတ်တရားနော်မသိလိုက်တာဒီပင်နဲ့အနုတရားတစ်ခုပဲအဝိဇ္ဇာနှုတ်တရားဂိမ်းသွားတယ်အဲ့တော့စိတ်ခံစားချက်နဲ့ပတ်သက်ပြီးတော့ ဘယ်ခါပဲဖြစ်ဖြစ်စိတ်ခံစားချက်နဲ့ပတ်သက်လာလို့ရှိရင်ပုရုဇဉ်တွေမှာရာဂဒိုးလိုက်ဒေါသဒိုးလိုက်အဝိဇ္ဇာဆိုတဲ့မောဟဒိုးလိုက်ဒီလိုပဲဖြစ်အဲ့ဒါနဲ့ကိလေသာတွေကထူးကျင်နိုင်ထူးပိန်းကျင်နိုင်ပိန်းလာတော့အဲ့ဒါကိုချစ်ထုတ်ဖယ်ရှားဖို့ဆိုတာဘယ်လွယ်မလဲ။တရားရုပ်ရဖို့များလွယ်တယ်မလွယ်ဘူး တချို့ကမလို့သောတာပန်ဖြစ်မှတောင်ဘတော်တဆသောတာပန်ဖြစ်တော့မှကြောက်တယ်လူကရှိသေးတယ်ဖြစ်ဖို့ဆိုတာအမတမခဲရင်ပါတယ်နော်တရားရုပ်တရားမြတ်စွာရဖို့အမတမခဲရင်ပါတယ်တမန်တိလေးနဲ့တရားရုပ်တရားမြတ်စွာရနိုင်တာမှမဟုတ်တာအဲ့တော့အနုတရသဘောတရားတွေကိလေသာတွေကကိုယ်ရင်နဲ့နှလုံးထဲမှာအချင်းချင်းအထက်ထက်ဖြစ်တယ်ဒါမို့ တခါတလေကျတော့အနုအနုသေးတိထပ်တလဲလဲထပ်ထပ်ပြီးတော့ဖြစ်နေတာညနေရောအဲ့တော့လူတွေကြည့်လိုက်လေလောဘဆိုတာဘယ်နှခါဖြစ်ဘူးတော့ဒေါသကဘယ်နှခါဖြစ်ဘူးအကျဉ်းကမရည်မတွက်နဲ့အောင်ဖြစ်ဘူးတယ်လေအဲ့ဒီပထမတစ်ခါဖြစ်တာနဲ့ဒုတိယတစ်ခါဖြစ်တာအင်အားကဒုတိယတစ်ခါဖြစ်တာပိုကောင်းသွားတယ်တတိယတစ်ခါဖြစ်ရင်အဲ့ဒီတည်းပိုကောင်းသွားတယ်ရောသွားတာမဟုတ်ဘူးထပ်ဖြစ်တိုင်းထပ်
to solore, no? A new deity, a change in tata in Emma Pipilare, Kilitari. Ero, Logaji a trafusa. Logaji ne badamum, she was right, Madame Kane. Dajo, Shanda knew they are not than the gay seed. Bello, a new they are mu, Bello Kilita mu. Shinema, Jane Pitek, Kilita mu. Sora, Machise Yabu, Machima, Loga, yet Trename. No, so in Loga Rema, Doele Levepsiome, to Solo, no? Mulasa Agudala, the Muhatati Agudu Mulari, Agudu ye, a midi Agudu ye, a chigan diari, a John diarigo, Pesha vida psiame Pesha vida psima, Loga yel. Trendaima, Logane, but the moon, Mishima. Agudalaye, Mulasa Baron, Conabiore, Loba, Roda, Mohave. Ta Agudu ye, a ye, a mi chiribo. Devin de Beha, a mission than ni de mia, ti de Beha, a kind headed, twenty of mave. A mission ni de mia. Ero Agudu maleve, a mission ni de mia, Agudu reaction than ni of mave. No, Magaune said, dear,
လောဘတသဆိုတဲ့လောဘတသမောဟဆိုတဲ့အမြင့်တည်းရှိနေတဲ့မြတ်ကလည်းပါလို့အညွန့်နေတက်တည်းအပွင့်နေသီးတွေလာနေဥမှာပဲလို့ဆိုလို့ရတယ်။အဲဒါကြောင့်မို့အမြင့်ဆိုတဲ့လောဘတသမောဟတွေကိုဖယ်ရှားပြီးသူဖြစ်ရမယ်တဲ့။ပယ်နှုတ်ပယ်နှုတ်ပြီးသားဖြစ်ရမယ်။တောနေတာတော့အနာတိတာတော့အဲ့လိုပယ်လိုက်ပြီးဆိုလို့ရှင်ဘာဖြစ်တော့ သူဟာဘာကူမှစိတ်ထဲမှာတောင်းတတာမရှိတော့အမှန်တရားသိသွားရင်တောင်းတမှုမရှိတာဟိုဆွဲလမ်းမှုမရှိတော့တာတဏှာမရှိတော့ပြောတာနိတာတော့နိအာတော့အာသာဆိုတဲ့လူချင်းဆန္ဒတဏှာမရှိဘူးလူတွေမှာအာသာနှမျိုးရှိတယ်ဇီဝိတာတာတဏှာတာ သက်ရှင်နေတာစီဝိတ္တတာစီဝိတ္တအသက်ပေါ်မှာတွေ့တာတဏ္ဍာတာဆိုတာပစ္စည်းဥစ္စာပေါ်မှာတွေ့တာတခြားတွေလည်းပြောလို့ရတယ်လူလူချင်းလည်းတွေ့တာတယ်ပစ္စည်းဥစ္စာပေါ်မှာလည်းတွေ့တာတယ်အဲ့တော့တွေ့တာမှုမှာဒီ အသက်ကိုတွေ့တာနဲ့ဥစ္စာကိုတွေ့တာတယ်ဆိုရင်ဒီတွေ့တာမှုနှစ်ခုဟာဘယ်သူကပို့ပြီးတော့ခိုင်မာတယ်လဲဘယ်သူကပို့အားကောင်းတယ်လဲအသက်ရှင်နေတာနဲ့ပတ်ဆံရချင်တာအသက်ရှင်နေတာနဲ့ဥစ္စာတနာလိုချင်တာဒီနှစ်ခုဘယ်သူကစောင့်ဖြစ်တယ်လဲပို့ပြီးတော့အားကောင်းတယ်လဲဆိုရင်ဥစ္စာကိုရချင်တာကအသက်ရှင်နေတာနဲ့ပို့အားကောင်းတယ်တဲ့ တမဟာပြေနော်လူတွေကအသက်ကိုပိုးတွေ့တယ်အောင်မေးတာအသက်ကိုမတွေ့ဘူးပု္ပ္ပဆာကိုပိုးတွေ့တယ်လူတွေကဘာလို့လို့ဆိုရင်အသက်စွန့်ပြီးတော့စစ်တိုက်နေကြတယ်လေရှားလာမဲ့အခွင့်အရေးကိုပိုးပြီးတော့လိုချင်တယ်သေခြင်းသေးသေးဆိုလို့တယ်နောက်တခါပစ္စည်းဥစ္စာရဖို့ဆိုရင်မိုင်းနေမှာလှုပ်လှုပ်တဲ့လူတွေကြည့်ဟုတ်တွင်းတဲ့ကြီးတွေဆင်းပြီးတော့ကြောင်မိသွေးတွန်းတာတို့ ช่วยเจนน่ะรู้อัตตสွန်ပြီးလုံးနေကြတာသူတို့အသက်နှမျိုးရင်အနေရရှိတာပဲလုံးတယ်ဒိညာရဆိုတဲ့နေရာပဲသွားမလဲဒါပေမဲ့ဒိညာရဆိုတဲ့နေရာကိုသွားတာဘာလို့လို့သွားတာတုံးဆိုပတ်ဆက်ရချင်လို့ပဲညပတ်ဆက်ကိုတွေ့တာဟာပူများတဲ့ဆိုဟုတ်တယ်ပတ်ဆက်ကိုတွေ့တာလေဥစ္စာတနာကိုတွေ့တာတဲ့တဏှာပူဆောင်ဖြစ်တယ်အသက်ကိုတောင်စွန့်ပြီးတော့ပတ်ဆက်ရှာကြတယ် အဲ့ဒါမှအနေကြီးမားတဲ့ပင်လယ်ခီးကြီးတွေကိုဖြတ်တန်းပြီးတော့ငွေကြေးတဲ့နာရှာဝေးကြတယ်လေငွေကြေးတဲ့နာရှာတကယ်အနေကြီးတာအဲ့ဒါလို့အသက်ကိုမတွေ့တာလို့ဥစ္စာကိုတွေ့တာလို့လူတွေဟာအသက်ဆုံးပြီးတော့ပတ်ဆက်ရအောင်ဥစ္စာတနာရအောင်ကြိုးပမ်းနေကြတာဒါသက်တည်တာတကားပဲဖြစ်တယ်ပေါ့အေးတဏှာမရှိတော့ဘူးဆိုရင်ဏိရတာ အသက်လည်းမတွေ့တာတော့ဘူးဥစ္စာကိုလည်းမတွေ့တာတော့ဘူးပဝါကြီးကိုလည်းမတွေ့တာတော့ဘူးတဲ့ခုနပြောတဲ့အကုသိုလ်ရဲ့အမြင့်တွေဖယ်နှုတ်ပြီးသားပုဂ္ဂိုလ်အနုတ္တိယတွေမရှိတော့တဲ့ပုဂ္ဂိုလ်ဟာဘာကူမှတွေ့တာမှမဟုတ်ဘူးမတွေ့တာရုံနေငါ့ဘူးအနာတိတာနောနောင်ဆိုတာကိုလည်းမျှော်လင့်ချက်ရှိတာမဟုတ်တော့ မတွေ့တာရင်လူတွေကတွေ့တာဘူးကိုအကြောင်းပြုပြီးတော့ဘာဖြစ်ချင်နေဆိုတာရှိတယ်လေအာတိတလို့ခေါ်တယ်သူကြတော့အနာတိတနောနာအာတိတအာတိတမရှိတော့ဘူးဘာဖြစ်ချင်နေညာဖြစ်ချင်နေဆိုတာမရှိတော့လူတွေကမျောလင့်ချက်နဲ့အသက်ရှင်နေကြတယ်ဆိုတာဒီအာတိတပဲလေတဏှာရဲ့သဘောပဲအဲ့တော့ အနာဂတ်ကိုမျောပြီးတော့မျောလင့်ချက်တွေနဲ့ဘဝကြီးမှာဖြတ်တန်းနေကြတာဖြစ်သည့်အတွက်ကြောင့်လောကကြီးကထွက်ခွာဖို့ဆိုတာဖြစ်နိုင်တော့ဒါကြောင့်မို့အနုတ္တိယဆိုတဲ့ကိလေသာတွေကင်းရမယ်အာကုသိုလ်ရဲ့အရင်းမြစ်ဖြစ်တဲ့လောဘတဏှာမောဟကိုဖယ်ရှားပြီးသားဖြစ်ရမယ်နော်အထူးသဖြင့်တွေ့တာမှုကြီးမားတဲ့အာသာဆိုတဲ့တဏှာကိုဖယ်ရှားနိုင်ရမယ်
မျောလင့်တောင်းတချက်တွေမရှိတဲ့လူဖြစ်ရမယ်အဲ့ဒါဆိုရင်တမသောလောကီပြိပစီယဒီတရားကနတ်တွေကိုဟောနေတဲ့တရားနော်အဲ့တော့နတ်တွေကလည်းဘယ်လောက်တွေ့တာမှုတွေရှိမှမှမသိတာလူတဲ့ပို့တွေ့တာလောက်တယ်နတ်ကလူတွေရဲ့ချမ်းသာကနတ်ချမ်းသာနဲ့စားလို့ရှိရင်ပင်လယ်တွေကရေတစ်စက်လောက်ပဲရှိတာလို့ပြောတာလူချမ်းသာနဲ့နတ်ချမ်းသာအဲ့တော့နတ်တွေရဲ့ချမ်းသာမှုကပို့ကြီးမားတယ်ပို့ကြီးမားတော့ပို့ပြီးတော့တွေ့တာတယ်သူတို့ပို့ပြီးတော့တွေ့တာမှုတွေပို့များတယ်သူတို့အဲ့ဒါကြောင့်မို့မြတ်စွာဘုရားနတ်တွေကိုတွေ့တာမှုတွေရှင်းချဖို့အတွက်ဒီအဖြေကိုဖြေပြီးတော့ရှင်းနေဟောကြတာဖြစ်တယ်ပေါ့နော်အနောက်စတခုမြောက်အဖြေကြတော့ပါပေးတော့ဆိုအာတဝခိနောပဟိနမာနောသဗ္ဗံရာဂပဋ္ဌံဥပါတိဝတ္တောတန္တောပရိနိဗ္ဗုတောထိတ္တတောဒါယဟနာရဲ့ဂုံးကြီးတွေကိုပြောနေတာဆိုလိုတာကတော့ယဟနာဖြစ်မှလောကကြီးနဲ့ပတ်သက်မှုမရှိပါ။တမန်ပုဂ္ဂိုလ်တွေကတော့ပတ်သက်မှုရှိနေမှာ။နော်။တမန်ပုဂ္ဂိုလ်တွေကတော့ပတ်သက်မှုရှိနေတာပဲအကုန်လုံး။လောကကြီးကငိုရင်ငိုမယ်။လောကကြီးကပြုံးရင်ပြုံးမယ်။မဲ့ရင်မဲ့မယ်။ဒီလိုတွေဖြစ်နေတာ။လောကနဲ့ပတ်သက်နေတဲ့ပုဂ္ဂိုလ်တွေ။အဲ့တော့ယဟနာပုဂ္ဂိုလ်ကြတော့ပြုံးရင်မဲ့ရင်မရှိတော့ဘူးလောကနဲ့ပတ်သက်ပြီ။လောကရဲ့လောကကိုကြောင်ပြုတ်ပြီးတုံ့နှုတ်တာခြောက်ခြားတာမရှိတော့ဘူးအဲဒါကြောင့်အာတဝခိနောအာတဝဆိုရဲဟာကဘာကိုပြောတာတုံးဆိုကာမတဝဘဝတဝဒိဋ္ဌတဝအဝိဇ္ဇတဝလို့တမန်အဖြစ်ပြီးတော့မှအာတဝတရား၄ပါတရားကိုကောက်မယ်ဆိုရင်တော့လောဘဒိဋ္ဌိမောဟဒီ၃ခုပါလောဘဒိဋ္ဌိမောဟဒီသုံးခုကိုဆိုလိုတယ်ဒီတရားတွေရဲ့ ਨੇ ပဲဟာအလွန်ကျဲတယ်ဒါကြောင့်မို့အာဆိုတာအတိုင်းတာတစ်ခုတဝဆိုတာစီဝင်တာဖြစ်တာနော်အတိုင်းတာတစ်ခုဘယ် ਨੇ ထီအောင်ရောက်တယ်ဆိုတာသူ့ရဲ့ခြေပြန်းတဲ့ ਨੇ ကိုဖော်ပြခြင်းလို့အဲ့ဒီအမည်နဲ့ပြောထားတာအာတဝပုံအားဖြင့်ဘဝထီအောင်ရောက်တယ်။ဆိုတော့31ဘုံရဲ့ထိတ်ထီအောင်ဒီအာတော့ရောက်တယ်။31ဘုံလုံးအနှံ့ရောက်တယ်လို့ပြောချင်တာပေါ့။သူမရောက်တဲ့နေရာမရှိတော့။အဲ့ဒီအာတော့ကလောဘတို့ဒိဋ္ဌိတို့မောဟတို့ကလွတ်ကင်းတဲ့နေရာမရှိဘူးလောကထဲမှာဆိုရင်။အဲ့ဒါကြောင့်အာတော့ဓမ္မနေရာပြောမယ်ဆိုလို့ရှိရင်ပုံအားဖြင့်ဘဝထီအောင်ထိတ်ဆုံးပုံထီအောင်ရောက်တယ်ဓမ္မအားဖြင့်ဆိုလို့ရှိရင်သူ့ရဲ့နေပဲဟာဘယ်ထီအောင်ရောက်တုံးဆိုဓမ္မအားဖြင့်ကုတ္တရဘူးဆိုဆိုလိုတာကတော့ဒါကဘာပြောတာတော့ဆိုသူမရောက်တာကကုတ္တရဘူးနဲ့ဟိုဘက်မက်တို့ဖိုးတို့ကြတော့သူမရောက်နိုင်တော့သူလန်းဆုံးနေပြီအဲ့တော့သူရောက်နိုင်တာသူ့ရဲ့အာယုံပြုတဲ့နေပဲဟာကုတ္တရဘူးရဲ့ထိဖက်မှာအာယုံပြုနိုင်တယ်ဒါစိတ်အစင်မှာသောတပန်မဖြစ်ခင်သောတပတိမကြခင်သောတပတိမဲ့ရဲ့ရှေ့မှာဖြစ်တာကိုခုတ္တဘူလို့ခေါ်တယ်။တဂရဂမိမဲ့မှာမဲ့ရဲ့ရှေ့မှာကပ်ပြီးတော့ဖြစ်တဲ့စိတ်လေးကိုခုတ္တဘူဩရဏလို့ခေါ်တယ်။အနာဂမိမဲ့ရဲ့ရှေ့မှာဖြစ်တဲ့ဩရဏလို့ခေါ်တယ်။ဩရဏနဲ့ခုတ္တဘူတခါလေးတော့လေခုတ္တဘူလို့ယူရသုံးပါတယ်။နော်ခုတ္တဘူလို့ယူရသုံးတယ်။အဲ့တော့သဘောပေါက်မှာတော့မက်လီဘာရဲ့ရှေ့မှာကပ်ပြီးတော့ဖြစ်တဲ့စိတ်ကလေးကိုပြောတာအဲ့ဒီစိတ်ကနိဗ္ဗာန်ကိုအောင်ပြုတာတော့အာသဝါကအဲ့ဒီကိုမရောက်နိုင်ဘူးအဲ့ဒီဟိုဘက်မရောက်တော့ဘူးလို့ဆိုလိုတယ်အဲ့တော့သူ့ရဲ့နေကအမှန်တမ်းကျဲတယ်အမှန်တမ်းကျဲတယ်အမှန်တမ်းကျဲလို့ဒီစိတ်ကလုံးကိုသုံးထားတာအာဆိုတာဘယ်ထိအောင်သဝါဖြစ်တယ်ဘယ်ထိအာတော့အာမအာဆိုရထိအောင်လို့အထိပ္ပယ်ရတယ်ပေါ့ပမာလို့တဝဆိုရဖြစ်တာ
အဲ့ဒီအာသဝါတွေကုန်မိသားဖြစ်ရမယ်အားလုံးအာသဝါတွေကိုဖယ်ရှားလိုက်လို့အားလုံးကုန်သွားတယ်နောက်တနေ့အသေးပဲတော့အာသဝါဆိုတာအချင်းချင်းအထက်ထက်ဖြစ်နေသည့်အတွက်ကြောင့်ဘာနဲ့တူတော့ဆိုစင်ကြီးအရက်နဲ့တူတယ်ပေါ့ရှင်မှုစီတယ်နော်ရှင်းပေါင်းကြာရှိစွာစင်ထားတဲ့စင်ကြီး ရှင်မူစီရတဲ့ရှင်ပေါင်းကြမြင်စွာလောက်ထားတဲ့စင်ကြီးအရက်လူသရဝရီကိုရင်မူစီရတဲ့အရာအဲ့ဒါကိုအာသဝါလို့ခေါ်တယ်။နောက်တမဟာပြပြောမစွင်အာသဝါဆိုတာကိလေသာအလုံးကိုလည်းအာသဝါလို့ခေါ်တယ်။နော်အဲ့တော့ခိဏသဝါကြတော့အာသဝါ၄ပါးပါယူလို့ရှိရင်ကာမဂုဏ်အာယုန်၄ပါးမှတွေ့တာတဲ့လောဘဘဝသဝါလို့ဆိုတာ ဆံရဲဆံကိုအခြေခံပြီးရရှိတာတဲ့ရူပဘုံအရူပဘုံဆိုတဲ့ပြမဘဝကိုတွေ့တာတဲ့လောဘကာမကလွတ်တော်ရူပရောက်သွားရူပအရူပပြမဘဝကိုတွေ့တာပြန်ထိဋ္ဌသဝါဆိုမာယုနဲ့အမြင်ထိဋ္ဌသဝါကဘာကပြမကြီးတောင်မှပဲသွားပြီးတော့မာယုနဲ့အမြင်နေဖြစ်တယ်လေပြမမှာလည်းဖြစ်တယ်အဲ့ဘယ်နှမနေကျင်းလို့ဆိုလို့အဝိဇ္ဇသဝါဆိုတော့မပြောနဲ့တော့ မမသိတာတွေမှန်သမျှအဝိဇ္ဇာဖြစ်တယ်။ဒါကြောင့်လောကကြီးတစ်ခုလုံးကလွန်မြောက်ဖို့လောကတဲ့လောကကြီးကထွက်ခွာဖို့ဆိုလို့ရှင်တော့အဲ့ဒီအာသဝါတွေအလုံးဖယ်ရှားလို့ကုန်ခံမိသားဖြစ်ရမယ်ဒါအချက်တစ်ခု။နောက်ပဟိနမာနောအာသဝါတွေမှာမာနမပါဘူး။မာနဆိုတာလေအလွန်သိမ့်မွေ့တယ်သူက။ အလွန်သိမ့်မွေးတယ်ကိုကိုထင်ရောက်နေတဲ့အရာဖြစ်တယ်တရားတော်လွတ်ပြီးတော့ကိုကိုထင်ရောက်နေတဲ့မာနအဲ့ဒီမာနကိုလည်းပဲဖယ်ရှားပြီးသားဖြစ်ရမယ်တဲ့သဗ္ဗံရာဂပဋ္ဌံဥပတ္တိဝတ္တောရာဂဖြစ်ကြောင်းအာယုန်နေရာဂရဲ့ဖြစ်เสียလန်းကုံသွားရမယ်ရာဂဖြစ်ကြောင်းတရားဟုသမျှကျော်လွန်မိသားဖြစ်ရမယ် ရာဂမှာမရှိရင်ရာဂဖြစ်ကြောင်းတရားဘယ်လောက်ဖြစ်ရှိရှိရာဂကိုကျော်လွန်လိုက်ရင်ရာဂဆိုတာဖြစ်နိုင်တော့ဘူးလေဒါကြောင့်မို့တဏ္ဍာရာဂကိုကျော်လွန်မိသားဖြစ်ရမယ်တဲ့ဒံတော်စိတ်ဓာတ်အနေနဲ့ယဉ်ကျေးဆုံးဖြစ်တယ်ပုရုဇဉ်တွေရဲ့စိတ်ဆိုတာရိုင်းပြတယ်ဆင်းမြမုံယုတ်ပြီးဆိုရင်ထိတ်မရတယ်လို့ပဲပုရုဇဉ်တွေမှာလောဘဒေါသဖြစ်ရင်ထိတ်မရဘူးလေ ဆင်ကြတော့ချွန်းနဲ့အုပ်ပြီးထိန်ရတယ်။အဲလူတွေမှလည်းပဲတတိဆိုတဲ့ညံနဲ့ထိန်ပြီးတော့အုပ်မှရတယ်။ဒါမို့ဟိုညံဒီဟုသောချွန်းဖြင့်စိတ်ကိုထိန်ရတယ်ဆိုတာရဟန္တာပုဂ္ဂိုလ်တွေတရားအထုတ်တဲ့အခါမှာညံနဲ့ညံဒီဟုသောချွန်းနဲ့ဆင်ရိုင်း ဆင်ရိုင်းလို့ဆင်ရိုင်းကိုထိရမယ်လို့မထိနိုင်လို့ရှင်သူကဒီဆင်ကြီးဟာလူလည်းတတ်မှာပဲရိုင်းပြပြီးထိချုပ်လို့မရတဲ့အနေထားပြောရအောင်အဲ့တော့ထိချုပ်လို့ရသွားပြီဆိုရင်အနေမပြီးတော့ဘူးတန်တော်ရှင်ကျေးသွားပြီကိုကိုဆုံးမလို့ရင်ကျေးသွားပြီဘာအင်္ဂုလိမာလာရှင်အင်္ဂုလိမာလာ လူဘဝတော့ဆိုတွေ့ရလူတတ်နေတဲ့လူတသမာအလွန်ရိုင်းပြတဲ့လူကြီးကြံတန်ရက်ဆက်သူကြီးပဲမြတ်စွာဘုရားနဲ့တွေ့တဲ့အခါမှာသူ့လက်နဲ့တည်းကိုစွန့်ပယ်လိုက်ပြီသူ့ဘလောက်ဒုက္ခပေးပြီးတုံ့ပြန်မှုမလုပ်တော့တဲ့အလွန်ရင်ကျေးသွားတဲ့ပုဂ္ဂိုလ်ဖြစ်တာအလွန်ရင်ကျေးသွားပြီအဲ့ဒါမျိုးဆိုလို့တဲ့တန်တော်ဘယ်လိုမှပြန်ပြီး response လုံးမှာမဟုတ်ဘူးအနုရောဓဝိရောဓဝိပိနောလိုက်လျောခြင်းစံခြင်းဆိုတာမရှိတော့ဘူးရှင်ကျေးသွားတယ်ပြိနေဘူးတော့ရှင်နေမှာရှိတဲ့ကိလေသာတွေငြိမ်းသွားတယ်ထိတတ်တော့ထိတအတ္တအတ္တဆိုတာဒီနေရာစိတ်ကိုယူတာကြံ့ခိုင်တဲ့စိတ်ဓာတ်ကိုရရှိသွားတယ်ယန္တာပုဂ္ဂိုလ်ရဲ့စိတ်ဓာတ်ကြံ့ခိုင်သွားတယ်သူဆိုလို့တယ်ပေါ့
ဖာကြောင့်မှာရဲရဲသွားတာမရှိတော့ဘူးအဲ့ဒီလိုပုဂ္ဂိုလ်မျိုးသည်လောကကြီးကထွက်ခွာနိုင်ပါတယ်လောကကိုလွန်မြောက်ပြီးတော့လောကရဲ့တဘာဝအထက်ကိုရောက်သွားနိုင်ပါတယ်လို့အဲ့လိုဆိုလိုတယ်နောက်ဆန္ဒခုမြောက်မိဂွန်းရဲ့ဖြေရတော့ဒီလိုအချက်လက်တွေကိုအမျိုးဆုံးအောင်မြတ်စွာဘုရားဖြေနေတာဟာ တရားနာပရိသတ်ရဲ့ပုဂ္ဂိုလ်တွေမှာစိတ်ထဲနှလုံးနဲ့ရောက်အောင်အမျိုးမျိုးဖြေတယ်လို့ပဲမှတ်ရအောင်လူကအမျိုးမျိုးပါတယ်လေနတ်တရားလည်းအမျိုးမျိုးပဲလေလူစိတ်ထားနတ်စိတ်ထားစိတ်တရားအမျိုးမျိုးဝါသနာစိတ်တရားအမျိုးမျိုးဆိုအဲသူတို့ကအားလုံးနဲ့တရားအားလုံးကိုသူတို့မိကျင်မှာမိမှာဟောပြစ်တဲ့ထဲကတစ်ချက်လောက်ထိသွားလို့ရှိရင်သူကလွတ်သွားတာ တချက်လောက်ထိလိုက်တာနဲ့ဟာထိသွားဖို့လို့ရပေါ့နော်အဲကြောင့်မြတ်စွာဘုရားအမျိုးဆုံးခေါ်တယ်လို့မှတ်တာကိုကြိုက်တာလေးတွေးမှသူကသဘောကျတာလေနတ်တရားလည်းအဲ့လိုပဲသူတို့ကြိုက်တဲ့စကားလုံးလေးနဲ့ဆိုရင်ပွင့်သွားတော့လူကလည်းအမျိုးဆုံးပဲအဲသူ့ရဲ့အဋ္ဌညာတကားကိုဘာနဲ့ဖွင့်မယ်တော့ဆိုဒီစကားလုံးလေးတွေနားထောင်ရနေသူကအဋ္ဌညာတကားပွင့်သွား ဒါကြောင့်ဆန္ဒခုမြောက်ကြတော့မြတ်စွာဘုရားဘာဟောတော်လဲသတ္တောတုဒ္ဒဝါနိယမထတ္တိဝေကကတိတုနဝေကတာရီတိရောလောဘံဒေါသံဝိနေယပတိကံသမ္မသောလောကေပရိပဇိယအဲ့တော့ဒီမှာဘာထည့်ပြောထားတော့ဆိုသတ္တော ကံကံကြီးကျိုးကိုယုံကြည်သူယရဏသုံးပါးရဲ့ခုံကိုယုံကြည်သူယုံကြည်တယ်ဆိုစိတ်ဝင်စားတာနော်စိတ်ကကြီးနေတာလောဘဒေါသလွမ်းနေတဲ့စိတ်ကမကြည်တဲ့စိတ်တရားဖြစ်လာတဲ့စိတ်ကကြည်တဲ့စိတ်အဲ့ဒီစိတ်ကြီးလာတာပြောတာလူတွေပြောတယ်ဗျာဒီနေ့ကစိတ်မကြည်ဘူးစိတ်မကြည်ရင်ဘုရားလက်ရှိကောင်မှမဟုတ်ဘူးကောင်းတဲ့လုပ်မလုပ်ဘူးလေစိတ်မကြည်တယ်လူက စိတ်ကြည်လာပြီဆိုရင်ကောင်းတာတွေအကုန်လုံးကြတယ်အဲ့တော့တရားဆိုတာရှင်းတဲ့နှလုံးထဲမှာရှိတဲ့နောက်ချုပ်စေတတ်တဲ့ကိလေသာတွေလျော့နှဲသွားပြီးတော့စိတ်ကကြီးနေတာစိတ်ကြည်တာနဲ့ပျော်တာနဲ့ကတရားစီနော်မတူပျော်ရှားတာနဲ့မတူသူစိတ်ကလေးကြီးနေပြီဆိုရင်ကောင်းတာလုပ်ချင်တယ်သူအဲ့ဒီတရားနတ်တွေလည်းတစ်ခါတခါစိတ်ကြည်ခြင်းမှချိန်မှသူတို့ကလည်း စိတ်ကောက်ကြတာလည်းရှိမှာပေါ့သူတို့အချင်းချင်းမတည့်တာတွေလည်းရှိမှာပေါ့အဲကြောင့်မောင်လူတို့ဆိုရင်ပိသတိခသဘောလေးတစ်ခုပေါ်အောင်ပြောပြမယ်စိတ်ကြည်တာမကြည်တာနတ်တွေမှာလည်းအရှုပ်ရှင်းနေတာရှိတယ်လေပိသတိခဆိုတာခန္ဓာဘတ်နတ်တာခန္ဓာဘတ်နတ်တွေကခုပညာခုခေတ်လို့ပြောမှဆိုဆိုကရေးတီးတွေပေါ့နော် ဆိုကရေးတိနတ်တွေကခန္ဓာဘတ်နတ်လို့ခေါ်တယ်အဲ့ဒီခန္ဓာဘတ်နတ်တွေကိုအုပ်ချုပ်တဲ့နမင်းကြီးကတတရထာလို့ခေါ်တယ်ခန္ဓာဘတ်နအဓိပတိမဟာရာဇာရဲ့တတ်တည်တော်အရှိယကနေပြီးတော့သူကဆောင်းလျှောက်တဲ့ပုဂ္ဂိုလ်အဲ့ဒီခန္ဓာဘတ်နတ်တာဖြစ်တဲ့ပစ္စသေကသူ့လက်ထဲမှာဘီလူဝပန္တု ဘီလူဝါစာအုံးရှိတိကိုပြောတာဟိုဘီလူဝါပြောတာမဟုတ်အုံးရှိတိအုံးရှိတိကဒီမဲ့ပြီဆိုလို့ရှိရင်မဲ့တဲ့အုံးရှိတိကဝါနုနုလေးလေးအစိမ့်ဆိုရင်ဟိုအုံးရှိတိမမဲ့သေးရင်အစိမ့်ရောင်းအုံးရှိတိအမဲ့လာပြီဆိုလို့ရှိရင်သူကအဝါရောင်ဖြော့ဖြော့လေးဖြစ်လာတယ်အဲ့ဒါဘီလူဝပန္တုတဲ့ ပန်ဒုဆိုဖြော့အောင်ရှိတိမဲ့ဖြော့ရအောင်ဆောင်းအိုးကြီးကအဲ့ဒီအယောင်တုတ်ထားတယ်လို့မှတ်တာဒါကြောင့်မို့ဘေလူကပန်ဒုဆိုရယ်အဲ့ဒီဆောင်ကဘယ်သူဆောင်တော့ဆိုရင်မနတ်ကြီးရဲ့ဆောင်မနတ်ကြီးကမြတ်စွာဘုရားစီလာတော့ကဆောင်းကြီးနဲ့ပိုက်လာမြတ်စွာဘုရားကသူဖြာယောင်းသွေးဆောင်လို့သူ့ဘက်ပေါအောင်ဘယ်လိုကြိုးစားကြိုးစားမရတော့မရတော့နောက်ဆုံးမှစိတ်ညစ်ပြီးတော့
tua paila re sao ni ya ho lek ka nei pi lo ao ja ho sai pye le pye ne thai ni de kha sao ga ye yu wa ja ye yu wa ja pi lo tha pyan twa de kha tu me pi lo sao ni chan yin de a ra go phaya na yau la de ta cha a twei de kha ja kaok yu pi lo pissa ti kha o pe lai da taw thi de pyan ma taung lo taw pye tha ga အဲ့ဒီဆောင်းပိုင်ရှင်ကမနတ္တာမနတ္တာကမေ့ကြရတဲ့ဆောင်းစိတ်ရစ်ပြီးတော့မေ့ကြရတာမေ့သွားတာအဲ့ဒါကိုတရားမင်းကနေပြီးတော့ပစ္စသီကကိုပေးလိုက်တယ်ပစ္စသီကကအဲ့ဒီဆောင်းလေးတီးတယ်တခါတော့ကတရားမင်းကပစ္စသီကကိုလွှတ်လိုက်တယ်မင်းနဲ့ဖះနဲ့ယဉ်နှိပ်ပါတယ်ကွာမင်းကြိုတင်သွားပြီးတော့ငါဖះစီလာခြင်းနဲ့ဆိုတော့သွားကြိုတင်ပြီးတော့ရှောက်လိုက်သူတို့လည်းပဲဒီတရင်ပို့တာပေါ့နော်တရားမင်းကြီးရဲ့ဖះစီလာခြင်းနဲ့ဆိုတာကြွတင်ပြီးတော့တရင်ပို့တာအဲ့တော့ပိစသီကကိုလွှတ်လိုက်တာရှေ့တော်ကြီးအိနာတလာဆိုတဲ့ခူတဲ့မြတ်စွာဘုရားတရင်တော်အဲ့တော့ပိစသီကကလူငယ်လူရွယ်ဆိုတော့နတ်နတ်ငယ်နတ်ရွယ်ဆိုတော့သူကဟိုဖះနဲ့လည်းယဉ်နီးပုံရဖះစီရောက်ရှောက်ပြီးတဲ့ကသူပြောချင်တာတွေအရင်ပြောတော့တရားမင်းကြီးလွတ်လိုက်တာမပြောဘူး။ဘာလို့တော့ဆိုဖះနဲ့သူကယဉ်နှီးချင်လို့လားမသိဘူး။တခြင်းဆိုပြီးတော့စောင်းတီးတယ်။ဘယ်စားသည်ခါဆို။တခြင်းဆိုပြီးတော့စောင်းတီးတယ်။သူစောင်းတီးတဲ့ထဲမှာဖះကုံတရားကုံနဲ့လည်းတီးတယ်။တန်ခါကုံနဲ့လည်းတီးတယ်။ကာမကုံအာယုနေနဲ့လည်းသူ့ဘဝအကြောင်းတခြင်းဆိုပြီးတော့တီးတယ်။ပြောရမယ်ဆိုရင်ပစ္စသီခါဆိုတဲ့အကောင်းကတိမ်ပရုသကဒီခန္ဓာဘတ်နှစ်မျိုးတည်းကတိမ်ပရုသကဆိုရယ်ခေါင်းဆောင်နှစ်တယောက်ရှိသေးတယ်တတရထနတ်မင်းကြီးအောက်ကပေါ့လေနော်အောက်ထဲမှာလည်းသူတို့လည်းယာရုကြီးကြီးတွေပေါ့တိမ်ပရုသကရဲ့နှစ်ကနှစ်ရဲ့သမီးကသူရိယဝိသတာတဲ့သူကအဲ့ဒီသူရိယဝိသတာကိုမျက်စိကြာတယ်တခါပဲသူတို့ဆုံမှုတယ်ဒါပေမဲ့သူရိယဝိသတာကဘသူ့ကိုမျက်နှာသာပေးတော့ဆိုမာတတိရဲ့သားကိုမျက်နှာသာပေးသူ့ကိုမျက်နှာသာမပေးဘူးအဲ့ပြဿနာရှိတယ်နော်သူရိယဝိသတာဆိုရဲဒေဝရုသကနတ်မင်းကြီးရဲ့သမီးကမာတလိဆိုရဲတရားမင်းကြီးရဲ့ဒရိုက်ဘာပေါ့မာတလိရဲ့သားနဲ့ရှင်ငန်းနေတဲ့ဆိုပါဆိုခုသူနဲ့ပဲမျက်နှာသာပေးနေတယ်။တော့မာတလိသားနဲ့သွားတွဲနေတယ်။အဲ့ဒါကိုပစ္စသီခါကဖះရှိမှလာပြီးတော့တခြင်းဆိုပြီးတော့သူတခြင်းဆိုတာဘာရောဆိုနော်ဝန္ဒီဟံပိတရံပတ္တိတိမ်ပရုံသူရိယဝိသတိသူ့ဖေကိုရှ िख ိုးပါတယ်။သူသမီးလူကျင်တော့သူ့ဖေကိုရှ िख ိုးပါတယ်ဆိုတာတခြင်းဆက်ထားတယ်။အဲ့ဒီတခြင်းနဲ့အမြတ်ဆုံးပြရှိမှလာတီးပြီ။အဲ့ဒီလိုတီးတဲ့အခါမြတ်ဆုံးပြကသူ့ဟာသူတီးလို့ပြီးသွားတဲ့အခါကျတော့ပိစတိကမင်းစောင်းတဲ့နဲ့သချင်းတန်ကလိုက်လျောပါတယ်လို့ဆိုလိုတာမြတ်ဆုံးပြ appreciate လုပ်တာမင်းသချင်းနားတော့လို့ကောင်းလိုက်တာကွာထပ်တီးစားမအောင်ဆိုပါအောင်လို့ပြောမပြောဘူးသို့တော့ကောင်းတာကိုကောင်းမှန်းသိတယ်မြတ်ဆုံးပြ appreciate လုပ်တာမင်းဆောင်တဲ့နဲ့တခြင်းကဘာမှလိုက်ဖက်ပါတယ်လို့ပြောလိုက်တယ်။သူကသဘောတွေကြာပြီးတော့တရားမင်းကြီးကဒီကောင်ကြားနေတဲ့တခြင်းနေဆိုပြီးတော့ကြားနေတယ်ဆိုပြင်မဲ့ကနေတရားမင်းကလှမ်းပြောတယ်။ငါမှလိုက်တာအလျှောက်လေးဆိုအဲ့ကြမှာသူလျှောက်တယ်။ဟုတ်ဖြစ်ရပုံကတော့အဲ့လိုနောက်တော့တရားမင်းကြီးကဖះစီရောက်လာတဲ့ကသူမေးချင်တာတွေမေးမေးတော့မြတ်စွာဘုရားဖြစ်ဆိုပြီးတရားကဘလောက်ကံကောင်းသွားတော့ဆိုသူတည်မဲ့အချိန်ကဖះရှိမှတရားလျှောက်ရင်နဲ့အချိန်ကစီသွားတယ်အဲ့ဒီမှာတည်ပြီးတော့ချက်ချင်းတရားပြန်ဖြစ်သွားတယ်အဲ့တော့တည်မှမသိလိုက်ဘူးအဲ့ဒီလိုင်ကူရဲထွက်တော့သူကတရားအသစ်ကလေးမွေးခါစားတရားလေးပေါ့ဒါပေမဲ့လူလို့ဖြည်းဖြည်းကြီးနေရတာမဟုတ်တော့မသိကြဘူးမြတ်စွာဘုရားပဲသိတယ်တရားအိုကတည်ပြီးတော့တရားပြူလေးဖြစ်နေပြီအဲ့တော့ပိစသီခါလျှောက်ပေးလို့ငါမြတ်စွာဘုရားစီအဲရှောရှူကရောရဲဆိုပြီးတော့
တရားမင်းကြီးကသူ့လိုချင်တဲ့သူရိယဝိသဒာနဲ့လူကြီးကစီစဉ်ပေးလိုက်တယ်ဆိုတော့အဲ့ဒါနဲ့သူရသွားတယ်သူရိယဝိသဒာနဲ့တော့သူရသွားတယ်เนาะအဲ့တော့နတ်ပြည်မှာလည်းအရှုပ်ရှင်းနေရရှိတယ်ပေါ့အဲ့ဒီဟာနဲ့ပတ်သက်လာတော့ဒီနှလုံးကမှာလည်းပဲအမျိုးဆုံးရှိတယ်ဆိုတာပြောတာเนาะ လူမျိုးစုံနတ်မျိုးစုံရှိတယ်။ဒါကြောင့်မို့တန်တော်ကုသိုလ်ကောင်းမှုမှာစိတ်ဝင်စားတဲ့နတ်ရှိတယ်။မဟုတ်တရားစိတ်ဝင်စားတဲ့နတ်ကလည်းရှိတယ်။အရဲတောက်ချင်တဲ့နတ်ကလည်းရှိတယ်။အဆုံးပဲနတ်ကလည်း။ဒါကြောင့်မို့လို့လူပြေကမကောင်းတဲ့လူနဲ့ဆိုရင်မကောင်းတဲ့နတ်ကပေါင်းတယ်သူတို့။လူပြေမှာတစုံတစ်ခုအကြောင်းပြုပြီးတော့ကွဲကြပြဲကြတယ်ဆိုရင်အဲ့ဒီနတ်တရားလည်းပဲသူတို့နဲ့သဘောတူရပါ
nanti, ayu orang ni kau biar mereka mah, nanti ada usulai kau tuar. Oh tu tahukan ni, ngah tahukan ni, boh, no. Ada luri pilih si jarak, boh. Ada jamu nabi malay luar cedih siro, tado sejinu muri si le, tu dawa, boh tu dah biar tu piham eh, ni amat hati sa, ni amat sa media. Kiri tahu penane, ria meko, tu mimpi dek buku piham eh. Wega kedai tu, na wega dari tiror. Loga luria, osu kue ni dari amyar. Tu osu ko osu, tada bawa we. Nanti malam we osu kue le, luri malam osu kue ni le. Eri osu kue ni le, tema osu kue ragu dua jarai buku sih. Osu penyasi ni aro, osu kue le naku malai buure. Loban rodan, winia petiga. Dojen temade lobari. Mungkin dia doa-dari, sanjeng melalui dia berdiga sura doa-dari. Erari, seitegai muri, dariu alung pesan ini pukuha, loga jie teku yaware, tipia dulu pira, no? Nampak? Tanda udah sino wujudit sero, tapi itu wadi paragu nizo tengkara diroda nyana kudlo, tama dologi pribesia. Tentu tak sinor, tentu tak sah. Kiri dah ni ciri ku tuh di sana naina map hebat. Eri saya cinuja cinumu kiri dari ku tansen biru, mende ya apa sih? Awanai biru buku kiri dari ku awanai biru buku siapa mende? We voted sero. Tanda yang lemah lepas ni de. Waduh mah, kiri dari sore muri kengkau tuare buku siapa? Dami itu wadi paragu nezor. Dami itu tersadiannya pada lalu sih. Soi tadi nyai nyanda abiwa sih. Abiwa sih itu paragu sura terpakam sih dan nebangu yobi dap sih. Anezor luya sih nelongu tongno sih ada dua damu sam sih. Di tanah sih ni luha tongno deh berapa sih sih. No. Di ama cawdal di ama sole tongno deh. Sungguh amat sulit download. Betul jauh non, tenar jauh, tenar soal ni mana ni. Suara dia ada kube. Download sih ada. Eh, ni sosok download mungkin ame. Eh, ini tenar ini lama masih ada buku. Tengkara ni rora jana kudalo. Tengkara ni rora siapa ubiar orang so, ni bang ubiar. Tengkara ini cuma ini doa lah, ni bang tu solo. Tengkara sura pari biora, yunen nangu biora, no? Yunen alung, cunyin tuare, senha nebang mebo. Tahu nebangu, wi tengkara lo kore. Tengkara kene, ani tamu sihir. Eri boma, nebangu ambu nenenya, pifoyad, alon lima cunjen nebogo. Nebangu ayam biu naik ne pogo lu terus solu de. Eri pogo ha loga iye cekuk yau barre loga atun naik barre. Nau selegu biau jero. Adi de du nag de du sabi. Kapar di do desa tau dupi tau dipi nyo. Taba yer nehi weba modot tamadologi prebesiar. Di
အတိတ်ဖြစ်စေအနာဂတ်ဖြစ်စေလူတွေကများသောအဖြစ်တိဏ္ဍာကပြစ္ဆုတ်ပါမှာအတိတ်ကိုလည်းပြန်တွေးတာရှိတယ်အနာဂတ်ကိုလည်းမျောလင့်နေတာရှိတယ်အဲ့ဒီအတိတ်နာခတ်တွေကိုငါငါဟာလို့တဏှာအတွေးဒိဋ္ဌိအတွေးတွေကိုလွန်မြောက်ပြီးတဲ့ပုဂ္ဂိုလ်ဖြစ်ရမယ်လောကလူတွေဟာသူ့ဘာသူဖြစ်နေတယ်သဘာဝတရားကိုငါလို့တွေးတယ်ငါဟာလို့တွေးတယ်အဲ့ဒါကြောင့်မို့လို့ ခိရတာလေးတို့ပွားပြီးတော့ဖြစ်နေကြတာဖြစ်တယ်။ဒါကြောင့်အတိတ်ခန္ဓာအနာဂတ်ခန္ဓာတွေကိုငါငါဟာလို့တွေးတော့ဉာဏ်စီမှုတွေကိုလွန်မြောက်ပြီးတဲ့ပုဂ္ဂိုလ်ဖြစ်ရမယ်တဲ့။အတိတ်ဆသုတ်တိပညာရယ်အလွန်ကိုစင်ကြယ်တဲ့ပညာရှိရမယ်ဆိုတာဒါမဲ့ပညာကိုပြောတာ။သဘာဝရဲ့တဏှိဟိပွိပတ်မဟုတ်တော့အာရဏအလုံးကလွန်မြောက်တယ်ဆိုတာရှုကရောနာငါရောအလုံးလွန်မြောက်တယ်လို့ဆိုလို့တယ်ပေ
Jana Bokuha, Loga in a Sasamum, Shivu, Loga ye, Pingo Yaudelo to the solo repo. Now Sangau Yau, she jaro, Inyaya Patan, the Missa Tama. We were done, Dedoana. Bahana, Madawana. Tabubidina, Brekayano, Tamadolo, Gibrivizian. Taga, now so, Yasavyapshi, Epshi. Inyaya Patan, the Missa Tama. This Adiago tipide kama. Nevango miene. Mane, this Adiago tima. Nevango miena. Nevansura, a genu biome, this ane biome so eh? Di Ubarane canangava. The nama de ba. Gamabon, gamaboa, rubaboa, arubaboa, mashide. Shonan cana. Era diga, doka desa. Eri yonan kanae, jomshi de, danaga, the muria, tissa. Eri tokane, the muria, naku, loam, ma pitaga, dirora, tissa, ubeina, apawodi. No, tokane, the muria, a jaune, jodi, nakuzalum, ma pito, uze, that neighbor. Neighbor who pobiare kama. Di yatare kanaga, toka tissa. To Kanaya Jin jumped at Danaga, the Uriya Dissa. Eri Tokan at the Uriya Naku, Mapitora, Dirora Dissa. Mapitin Jango, just on Binaga, Megadissa. Rotissa Liva would delay Lushi. Da, Pisundara. Da would this Adiago, a di Pido. Adawa Kindershin. Winland, Miendare, Nevango, Mienbi. Kanda, Kamago, Kinida, Pitinkara. Kanangava ye, Kamagong ye, Kinida ye, Piting Harasura Kandia. Eri Ubri diari, Alon Kongsong Dware, Jahana Boguha. Loga in a Sasamu Mishiva Ud, Loga ye, Pingu Yaba Vidu. Eri Mahadamian Nima. Yes of Yaga. Ragazi has sheeted Nadigu, Udi yin yombido. Ti if she will be like Hapshabari. Eri if she be like Dago. Begon told that they meet up Piaga. Chimanzaga Biore. No, Chimanzaga Biore. Ada hi bagawa, the tewa eaten. The gago shimbia biore di mamare. No. Biore di mamare, yodo, eon we had eaten no beku. Shimbia biore, gendia di nitai biro. Shinji de bugu. Nava thousand a yoga with yodo. Dreda muri, chino muri, non juri, alunga. Lomyo beat it, Boku hard, Loga ye, attack with Yabarel. Taukan beetle, Chimazaga, your letter, they meet up Yaga. A shimmy, hold me out, low one, mamma red. Be the way, Chippy, Yakuru, gentle neat ivy. Say that yin jibi, thousand in yoga with the mere Lomyo de Boku ha. Loga ye, attack with Yabare, Loga ye, truck on a marelu. Tilu. Chimazaga Biobido, Titama Brivas and Yatoku, Sunda Tare. Madame Nero, Titodan, Yasavia Holo, Pisundare, Kamare, Erima Yolare, Nabia Marigara, Kadita Dane, Nabia Mari, Jana Pseudare, Titiana and Jana Pseudare, Kadita Dane, she did. Rodruyes, Yadi Uchibido, a few sang on you, Topita.
တော့တော့အဖြေတစ်ခုနဲ့တစ်ခုကွဲရတော့မဟုတ်ဘူးအားလုံးကတူညီတဲ့အဖြေတွေပဲတော်တော်ခေါ်ကြဖို့ညာပြေဆုံးတာရှင်ညွန့်တာမတူဘူးပေါ့နော်ဟိုတွေမှာ တော်တော်ဘာဖြစ်တဲ့ပုဂ္ဂိုလ်ယန္တာဖြစ်ကြတယ်တော်တော်ဘာဖြစ်တာလို့တကယ်ကံဖြစ်တာလို့အနာကံဖြစ်တာလို့ကြတော့ခဏန်းကိုမထားနိုင်ဘူးလို့ဆိုလိုတယ်ခဏန်းမှတ်တမ်းနဲ့ပို့သွားပြီလို့ပြောတာနော်ခုနကဂရိတသိန်းဆိုတဲ့မှတ်တမ်းနဲ့ပို့များသွားပြီလို့ပြောတာဒါကြောင့်မယုံမတတ်နိုင်ဘူးလို့ပြောလိုက်တယ်အဲ့တော့အမတမနတ်တိပြမရိအတွက်များစွာအကျိုးဖြစ်တဲ့မဟာသမယနေ့မှာဟောကြတဲ့ တမ္မပရိပါဇ္ဇနိယသုတ်တဟာဒါမဟာသမယသုတ်အစစ်ဖြစ်ပါတယ်ဒီတရားကိုဟောသည့်အတွက်ကြောင့်မြတ်ဗုဒ္ဓရဲ့တရားကိုနာယူပြီးအသိဉာဏ်ထက်မြက်တဲ့ရာဂစရိုက်ရှိတဲ့နတ်တွေပြမရိဟာအကျွတ်တရားရပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုသွားကြတာဖြစ်လို့တရားချစ်ခင်သူတို့စဉ်ပြိဋ္ဌာန်အပေါင်းတို့ဟာလည်းဒီတရားတော်ကိုနာယူမှတ်သားကြပြီးတော့မဲ့ဖို့နိဗ္ဗာန်ကိုရအောင်ကျင့်ကြံကြိုးကိုပ